for လို့နဲ့ပတ်သက်ပြီးတော့ကျွန်တော် enumerate အကြောင်းလေးနဲ့ပြောပြကြပါမယ်ဒါကတော့အရင်တော့အရေးမကြီးပါမယ်ဘဟုတုတအနေနဲ့တော့မှတ်ထားပြီပေါ့နော်ဟုတ်ပြီကျွန်တော် value တစ်ခုပေးလိုက်မယ် equal to python ဆိုပြီးကျွန်တော် value တစ်ခုပေးလိုက်မယ်ပြီးတော့ looping ပတ်မယ် for I ကျွန်တော်အရင်ဆုံး program ရေးလိုက်မယ်နော် be in enumerate ဆိုပြီးပေးလိုက်မယ်နော် enumerate ဆိုပြီးတော့ကျွန်တော်တို့ range ကဘာကောင်လောက်မှာလဲဆိုတော့ A တွေကကောင်တွေကို enumerate လုပ်လိုက်ပါနော် A တွေကကောင်တွေကိုဒီအရှိ value တွေကိုထည့်ပလိုက်ပါနော်အခုကျွန်တော်တို့လုပ်ကြည့်အောင် print ဆိုပြီးတော့ဒီမှာ value နှစ်ခုပေးထားတဲ့အတွက်အမှနှစ်ခုပြန်ထည့်ပေးရမယ် print I, b run လိုက်အောင်နော် run လိုက်နားလဲပါလိမ့်မယ်ဒီလိုမျိုးအရှိမဒီ I ဆိုတဲ့သဘောကကျွန်တော်တို့ဒီလိုမျိုး I ဆိုတာအဲ့လိုမျိုး0 1 2 3ရေဖြစ်ကုန်တာနော်0 1 2 3 4 5နော်ဒီ Python ဆိုတဲ့စကားလုံးရေးအတွက်တိုင်း0 1 2 3 4 5 okay ဒီလိုမျိုး Python is good ဆိုရင်သူ့အတိုင်းပဲ enumerate အတိုင်းပဲသူထပ်ထွက်လာနိုင်မယ်ဟုတ်တယ်နော်17လုံးထိထွက်လာတာပေါ့နော်12နေရာပေါ့ဒီမှာဆိုတော့ enumerate ဆိုတာအဲ့လိုသဘောလေးပဲဒါဗဟုသုတအနေနဲ့မှတ်ထားပေးပါဒီ I ဆိုတာသတ်မှတ်လိုက်တာ0ကနေ1ထိ enumerate လုပ်မယ် B တဲ့ဘယ်တဲ့ဘာလုပ်မှာလဲဒီ A တဲ့ကောင်တွေကို enumerate လုပ်မှာ okay နော်